ဒီအိုင်ဆိုင်ရဲ့ဒီတတိယအထက်မှာဆိုရင်သူရဲ့အထုပတိတွေကိုလည်းလေ့လာနိုင်ပါတယ်။အခုဒီဆက်လာနိုင်ရဟာဆိုရင်ဒီသဘောဒီဒီဖန်တီးထားတဲ့အရာတရားတွေအတွက်ဒီတဘောဝတိုင်းဖြစ်ပေါ်နေတဲ့အရာတရားတွေကပုံပညာရဲ့အတွက်ကြောင့်ဒီဆက်လာနိုင်ငံကိုလည်းတွားကြည့်ရနေဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။